မြန်မာပလက်ဖောင်းရဲ့အကျဉ်းဟော့စတန်အစီအစဉ်ကိုဆော့မြော်ကြည့်ရှုနေတဲ့ခရီးသားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းတို့ဖြင့်ပြည့်စုံပါစေလို့ဥစွာပထမနှုတ်ခွန်းဆက်သလိုက်ပါရစေဗျာ2018ခုနှစ်3လပိုင်း23ရက်နေ့မှာ2018ခုနှစ်3လပိုင်း29ရက်နေ့ထိခရီးသားသမီးတို့ရဲ့ကံစားတာကိုဟောကြားပေးမှာဖြစ်ပါတယ်ဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထက်မှာကိုယ့်ရဲ့ပိုင်ဆိုင်လိုတဲ့ပစ္စည်းတွေကိုကြံစီစိတ်ကူးထားတဲ့အရာတွေအတော်များများရယူပိုင်ဆိုင်ရတာမျိုးရရှိတာမျိုးတွေဖြစ်မဲ့ကာလဖြစ်ပါတယ်။ဒါအပြင်အလုပ်သစ်စတင်ခြင်းတဲ့သူတွေအနေနဲ့လည်းအများဆုံးစတင်တဲ့ကာလလည်းဖြစ်ပါတယ်။ဒီတစ်ပတ်တာကာလထဲမှာထူးခြားတာကကိုယ့်အနေနဲ့မရည်ရွယ်ဘဲနဲ့ဖျားဖို့ခီးတွေသွားတာမျိုးတွေဖြစ်ဖို့လည်းရှိပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ချစ်သူရည်သားနဲ့ကိုယ်နဲ့ဆက်ဆံရတဲ့နေရာမှာစိတ်နှမျိုးနှစ်ခွဖြစ်เสียစိတ်တွီးဟာဖြစ်เสียကိစ္စလေးတွေတော့ပေါ်ပေါက်တတ်ပါတယ်တတိယရှောင်ကျင်ဘုရားတော့ဒီတော့တာကာလာထဲမှာသူတော်ဘာနဲ့ဆက်ဆံပြောဆိုတဲ့အခါမှာစကားပြောဆိုတော့အတတ်နိုင်ဆုံးထိန်းဖို့လိုတဲ့ကာလာဖြစ်ပါတယ်ကိုကိုမဟုတ်တရားမဟုတ်တန်တရားနဲ့ဆွဆွဲခံရတာမျိုးလေးတွေဖြစ်တတ်လို့ပါပဲထီထိုးမယ်ဆိုရင်ဒီတစ်ပတ်အနေနဲ့၄နဲ့6ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့နေအိမ်ဖျက်မှာမင်းမျိုးပန်း၅ပွင့်ကိုဖះမှာကတ်လှူပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကုသိုလ်ကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာတဏှာသာမီးမိတ်ဆွေတွေရဲ့အတွက်ဆက်လက်ဟောကြားပေးခြင်းပါတယ်တဏှာသာမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာသူတို့ဘာလာပြီးတော့ပစ္စည်းတွေအပ်ထားတာမျိုးသူတို့ဘာနေပြီးတော့ကိုယ့်ကိုလုပ်ငန်းကိစ္စနဲ့ဆက်ဆက်ပြီးတက်သေးလိုက်ခိုင်းတာမျိုးတွေလုပ်ခဲ့မယ်ဆိုရင်ကိုယ့်အနေနဲ့လုံးဝမလုပ်မိဖို့အရေးကြီးပါတယ်လုံးမိလိုက်မယ်ဆိုရင်အဲ့ဒီပြဿနာတွေဟာကိုယ်ပါရောထွေးပါသွားတာမျိုးကိုတာဝန်ခံတဲ့ပစ္စည်းပျောက်ရှားတာမျိုးလေးတွေဖြစ်တတ်လို့ပါပဲဖះပုံတော်တွေရှင်သီဝရီပုံတော်တွေဖះတရားနဲ့ဆိုင်တဲ့ပစ္စည်းတွေကိုအိမ်ကိုဝင်ရောက်လာတတ်ပါတယ်အဲ့ဒီလိုဝင်ရောက်လာပြီးသွားပြီဆိုရင်ကိုအနေနဲ့ကောင်းသောကုသိုလ်ကံတွေဖြစ်ပြီးတော့လက်လာပါအထူးပွင့်လန်းလာပါလိမ့်မယ်အပေါင်းသင်းမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိတ်ဆွေကိုအကြောင်းပြုပြီးတော့ခရီးလေးတော့သွားဖို့ရှိပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာတယောက်ပေါ်တယောက်အလျှော့မပေးဘဲနဲ့တယောက်နဲ့တယောက်ဆက်ဆံရာကနေပြဿနာလေးတွေအဖို့ထည်လေးတွေတော့ပေါ်ပေါက်တက်တဲ့ကာလဖြစ်ပါတယ်။တတိယရှောင်ကျင်တင်တာဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လှုပ်ဆောင်နေတဲ့အရာအတော်များများကိုလိုလာထက်ပိုပြီးမလုပ်မိဖို့အရေးကြီးပါတယ်။လိုလာထက်ပိုပြီးလုပ်ကင်လိုက်မယ်ဆိုရင်ကိုယ့်အနေနဲ့ဘေးကလှုပ်ဖို့ကင်ဖက်တွေရဲ့အထင်မြင်လွဲခြင်းကိုခံရတတ်လို့ပါပဲ။ထီထိုးမယ်ဆိုရင်တော့ဒီတစ်ပတ်မှာ၃နဲ့ကိုကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့နေအိမ်ဖះမှာပဲအုံးသီးပါတဲ့မုတ်တမျိုးမျိုးကိုဖះမှာကတ်လှူပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကုသိုလ်ကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာအင်္ဂါသာသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်အင်္ဂါသာသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ကာလရှည်လက်တွဲလာပြီးတော့ရင်းနှီးတဲ့မိတ်ဆွေအပေါင်းအသင်းရဲ့အထင်မြင်လွဲခြင်းတွေကိုခံရတတ်တဲ့ကာလဖြစ်ပါတယ်ဒါအပြင်ဆွေမျိုးအကြီးငယ်ထဲရအသက်အရွယ်ကြီးတဲ့အမျိုးသားတူဦးနာမကျန်းဖြစ်တာမျိုးတွေတော့ကြုံရတတ်တဲ့ကာလဖြစ်ပါတယ်။ကိုယ်အနေနဲ့ပညာသစ်ရှာဖွေမဲ့သူတွေပညာအသစ်သင်တန်းအသစ်တွေတက်ဖို့အတွက်ရည်ရွယ်ထားတဲ့သူတွေအနေနဲ့ပညာအသစ်တွေသင်တန်းတွေတက်ရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာလင်းနဲ့မယားနဲ့ဘာမဟုတ်တဲ့ပြဿနာတွေကိုအကြောင်းပြုပြီးတော့တကြက်ကြက်စကားများရတာမျိုးအခက်မသိရင်ကွဲကွာရတဲ့အထိတဦးတယောက်အိမ်ပေါ်ကဆင်းသွားတဲ့အထိဖြစ်တတ်တဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီဘက်တာကာလထဲမှာကိုယ့်ချစ်သူရည်သားနဲ့ကိုယ်နဲ့တော့ပြဿနာဘာမှမရှိပေမဲ့မိသားစုကြောင့်ဆင်းညစ်စရာလေးတွေတော့ပေါက်ရောက်တတ်တဲ့ကာလဖြစ်ပါတယ်။တတိထားရှောင်ကျင်ပေါ်ကဒီဘက်တာကာလထဲမှာဘာသာရေးလုပ်ငန်းကိုလှုပ်ဆောင်နေတဲ့သူတွေအနေနဲ့အဖြတ်အမှောက်လေးတွေဝင်တတ်တဲ့ကာလဖြစ်ပါတယ်။ဒီဘက်မှာထီထိုးမယ်ဆိုရင်တော့နှစ်နဲ့ရှစ်ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့အိမ်ဖះမှာပဲအုံနှုတ်ခေါက်ဆွဲတပွဲကိုဖះမှာကတ်လူပြီးတော့ကိုယ့်ရဲ့လိုရင်းဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာဗုဒ္ဓဦးသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်ဗုဒ္ဓဦးသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဆက်ပစ္စည်းနဲ့ဆက်ဆက်ပြီးလုပ်ကင်နေတဲ့သူတွေကိုယ့်အနေနဲ့ဆက်ပစ္စည်းကင်တွယ်နေတဲ့သူတွေဆိုရင်သတိထားဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ဆက်ပစ္စည်းကကိုယ့်ဒုက္ခပေးတတ်လို့ပါပဲဒါအပြင်အိမ်မှာနေရတာမပျော်ပိုက်လို့
တငယ်ချင်းအပေါင်းအသင်းတွေစီတောင်းနေထိုင်တာမျိုးတခြားနေရာမှာတောင်းနေထိုင်မယ်လို့စိတ်ကူးနေတယ်ဆိုရင်တော့အဲ့ဒီစိတ်ကူးကိုလုံးဝဆွန့်လွှတ်လိုက်ပါကိုယ့်အိမ်မှာနေတာမဟုတ်ပဲတခြားနေရာအိမ်ရာပြောင်းပြီးအိမ်မယ်ဆိုရင်ကိုယ့်အနေနဲ့မထင်ထားတဲ့ပြဿနာလေးပေါ်ပေါက်တက်လို့ပါပဲဒါအပြင်အိမ်တော်သေးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့အိမ်တော်ဘက်စီကနေမမျောလင့်ထားတဲ့လက်ဆောင်ပစ္စည်းတွေပဲရရှိတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့ကိုယ့်ရဲ့အိမ်တော်ဘက်အနေနဲ့အလုတ်ကင်အခွင့်အလမ်းကောင်းနေလေပေါ်ပေါက်လာတတ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအချစ်စိတ်ကြောင့်စိတ်ပင်ပန်းရတတ်တဲ့ကာလဖြစ်ပါတယ်သတိထားရှောင်ရင်ဖို့ကတော့ကျန်းမာရေးနဲ့ဆိုင်တဲ့ပြဿနာလေးတွေပေါ်ပေါက်တက်လို့ကိုယ့်အနေနဲ့ကျန်းမာရေးကိုတော့အထူးဂရုစိုက်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့ဒီတစ်ပတ်မှာ၃ညနဲ့၅ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ရေနွေးချမ်း၄ခွက်ကိုအိမ်ဖျားမှာကတ်လူပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေကရရှိလာမှာဖြစ်ပါတယ်ဗျာ။ကြာသပတိသားသမီးမိတ်ဆွေများအတွက်ဆက်လက်ဟောကြားပေးပါမယ်။ကြာသပတိသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းကိငန်းတွေတိုးတက်မဲ့ကာလဖြစ်ပါတယ်။ကိုယ့်ရဲ့လုပ်ငန်းထဲမှာအဓိကကအထက်လူကြီးအနေနဲ့ကိုယ့်ကိုအရင်ကမပေးဘူးတဲ့အခွင့်အလမ်းတွေလည်းပေးလာဖို့ရှိတဲ့ကာလဖြစ်ပါတယ်။ကိုယ့်ရဲ့ယာတို့တွေနေရာဌာနတွေဟာအရင်နဲ့မတူဘဲနဲ့လုံးဝကိုမြင်မာသွားမဲ့ကာလလည်းဖြစ်ပါတယ်။ဒါအပြင်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကကိုယ့်အထက်ကြီးခဲ့တဲ့သူစီကနေအခွင့်အလမ်းတွေငွေကြေးတွေလက်လာပါတွေလည်းရရှိဖို့ရှိတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လက်တွဲဘော်ကိုလုံးဝကိုစွန့်လွတ်ပြီးလက်တွဲဘော်အစ်စ်ပြောင်းလဲဖို့အထိစိတ်ကူးမိတတ်တဲ့ကာလဖြစ်ပါတယ်။သတိထားရှောင်ခြင်းသင်တာကတော့ဒီတစ်ပတ်တာကာလထဲမှာကိုယ်ပုံမှန်လုပ်နေတဲ့လုပ်ငန်းလှုပ်လှဆတွေကိုခြံပြီးတော့နောက်မှလုပ်ပါမယ်ဆိုပြီးတော့လုံလက်စတွေကိုလုပ်ငန်းတွေခြံထားတာမျိုးတွေတော့မလုံမီဖို့အရေးကြီးပါတယ်။ဘယ်လုပ်ငန်းမဆိုနည်းသည်များသည်ဖြစ်စေလုပ်ငန်းတစ်ခုကိုပြီးပြတ်အောင်လုပ်ဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာ၄နဲ့၅ကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ကိုယ့်နေအိမ်ဖျားမှာရှိတဲ့တောက်တော်ရီခွက်တွေကိုတန်ရှင်းရေးပြုလုပ်ပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။တောက်ကြသောမိမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်။တောက်ကြသားမိမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအရင်ကကိုယ်ကြည့်မရတဲ့သူတွေမုန်းနေတဲ့သူတွေတောင်ပြန်လဲပြီးကြည့်ရတာမျိုးကိုယ့်ကိုစိတ်လိုလက်ရနဲ့ခင်တွယ်နေတာမျိုးတွေဖြစ်လာတတ်တဲ့ကာလဖြစ်ပါတယ်။ဒါအပြင်ဝင်ငွေလည်းကောင်းနေမဲ့ကာလဖြစ်ပါတယ်။အလူမင်္ဂလာကိစ္စတွေလည်းကိုယ့်အနေနဲ့ပြုလုပ်ရတတ်တယ်။ကိုယ်တိုင်တော်၎င်းမိသားစုအတွက်တော်၎င်းကိုယ့်အနေနဲ့အလူမင်္ဂလာကိစ္စတွေလည်းပြုလုပ်ပေးရဖို့ရှိတဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့တွေအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ကိုယ်နဲ့ခဏတာခွဲခွာရမယ်ကိစ္စမျိုးလေးတော့ပေါ်ပေါက်တက်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ပြဿနာကိုကိုယ့်ရဲ့ချစ်သူရည်စားကနေပြီးတော့ဝိုင်းဝန်းဖြေရှင်းပေးရမယ်ကာလလေးဖြစ်ပါတယ်။သတိထားရှောင်ခြင်းသင်တယ်ကတော့ဒီတစ်ပတ်တာကာလထဲမှာကိုကသူတစ်ပါးကိုစေတနာထားပြီးတော့လှုပ်ဆောင်တဲ့ကိစ္စအတော်များများကိုတလွဲအထင်ခံရတာမျိုးစေတနာကိုဝေဒနာဖြစ်စေတာမျိုးတွေဖြစ်ပေါ်တတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ဒီတစ်ပတ်မှာတင့်နဲ့ခွန်ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ထန်းလျက်ခဲကိုခဲကိုစွန်းထဲမှာထည့်ပြီးတော့အိမ်ဖျားမှာကတ်လို့ပေးပါပြီးသွားရင်ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာစနေသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်စနေသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းကိငန်းတွေတိုးတက်တာမျိုးကိုအနေနဲ့ဝန်ထမ်းနေဆိုရင်လဲယာတို့တွေတိုးတာမျိုးယာတို့ဝင်ဝင်ဆောင်ပွဲဖြေဆုံမဲ့သူတွေဆိုရင်လဲအဆင်ပြေချော့မွေတာမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်ဒါအပြင်ရဝေးကရှိတဲ့ဆွေမျိုးသားချင်းထံကနေကောင်းတဲ့သတင်းစကားတွေလဲကြားရဖို့ရှိပါတယ်နေ့စဉ်ပုံမှန်ဆိုင်ဖွင့်ပြီးရောင်းချနေတဲ့ကုံစုံဆိုင်လိုစားတောက်ဆိုင်လိုလုပ်ငန်းလုပ်ကင်တဲ့သူတွေအနေနဲ့ကိုယ့်ရဲ့ဆိုင်မှာမထင်ထားတဲ့ပြဿနာလေးပေါ်ပေါက်တက်တဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်မှာအခြေရေးကြောင့်အလုပ်ဘက်ကိုစိတ်မဝင်စားဘဲနဲ့ကိုယ့်ရဲ့အလုပ်ဘက်ကလင်းဟင်းမှုတွေများစွာဖြစ်တတ်တဲ့ကာလဖြစ်လို့ကိုယ့်အနေနဲ့အလုပ်ဘက်ကိုအာရုံစိုက်ဖို့တော့လိုပါတယ်။သတိထားရှောင်ရင်တင်တာကတော့ဒီတစ်ပတ်တာကာလထဲမှာဘလို့ကိစ္စကိုပဲလှုပ်လှုပ်ကိုယ့်ရဲ့စိတ်ကိုလေးလေးနက်နက်အာရုံပြုထားဖို့အရေးကြီးပါတယ်။ထီထိုးမယ်ဆိုရင်တော့ဒီတစ်ပတ်မှာ၃ညနဲ့၄ကိုပေါအောင်ထိုးပေးပါ။ရေရေဟာအနေနဲ့ကတော့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံစနေထောက်မှာထီနီခုနှစ်လက်ကိုကတ်လို့ပေးပါ
ပြီးတော့ရင်ကိုယ့်ရဲ့လူရင်းဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိလာမှာဖြစ်ပါလိမ့်ဗျာမြန်မာပလက်ဖောင်းရဲ့အာဂျနာဟောစနာအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ခရီးသားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံပါစေလို့ထပ်မံတောင်းစုပြုရင်းနဲ့အာဂျနာဟောစနာအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ဗျာ